အိမ်မြောင်လေးတစ်ကောင်ကြီးပုံမြင်ဒီပုံမြင်လေးကတော့ဂျပန်မှာအမှန်တကယ်ဖြစ်ခဲ့တဲ့အဖြစ်အပျက်လေးတစ်ခုပါဂျပန်မှာရှိတဲ့ပုဂ္ဂိုလ်တဦးဟာအိမ်အဟောင်းကိုပြုပြင်ဖို့နယံကိုချုပ်ပြတ်ခဲ့တယ်ဂျပန်အိမ်တွေမှာတစ်သားနယံတွေကြားအခေါင်းပေါက်နေရလဲတစ်ခုရှိတယ်သူဟာနယံကိုဖြိုချတဲ့အခါညနေတဲ့အိမ်ပြောင်တစ်ကောင်ကိုမြင်ခဲ့တယ်အပြင်ကတန်တချောင်းကိုအဲ့ဒီအိမ်ပြောင်ရဲ့ခြေတစ်ပတ်ကိုဖောက်ရိုက်ထားတာသူတွေ့ခဲ့တယ်သူဟာအိမ်ပြောင်လေးရဲ့ပေါ်သနာစိတ်ဝင်ခွဲတယ်တစ်ချိန်တည်းမှာလဲဒီလိုဖြစ်ရတဲ့အကြောင်းရင်းကိုသိချင်လို့တန်ချောင်းလေးကိုစစ်ဆေးလိုက်တဲ့အခါတန်ချောင်းလေးရဲ့တက်တန်းဟာပထမဆုံးအိမ်ဆောင်တဲ့အချိန်နဲ့အတွက်ကြည့်ရင်10နှစ်လောက်ရှိနေတာကိုတွေ့ရှိခဲ့ရတယ်။ဘလို့ဖြစ်ရတာလဲ။အိမ်မြောင်လေးဟာတနေရာထဲမှာပဲ10နှစ်ကြာကြာအသက်ရှင်ခဲ့တယ်။မောင်ပြီးခွဲကန့်ထားတဲ့နေရာမှာ10နှစ်ကြာကြာမရွေ့လျာပဲရှိနေတဲ့အတွက်သူဟာစိတ်ထဲမှာမဖြစ်နိုင်သလိုခံစားရပြီးအံ့ဩသင့်မှုတွေနဲ့တုန်လှုပ်သွားခဲ့တယ်။ပြီးတော့ခြေထောက်မှာတန်ရိုက်ခံရလို့ခြေလန်းတလန်းမှမရွေလျားနိုင်ပဲ10နှစ်ကြာကြာအသက်ရှင်နေတဲ့ဒီအိမ်မြောင်ကိုသူအရန်ကိုအံ့ဩမိသွားတယ်။ဒါကြောင့်သူအလုပ်ကိုရက်ပြီးအိမ်မြောင်ကလေးဘာတွေလုပ်ပြီးဘလို့ခံစားရလဲဆိုတာကိုလေ့လာကြည့်ပါတယ်။ဒီလိုနဲ့သူ့စိတ်ထဲဖြစ်နေတဲ့အဲ့ဒီခံစားချက်အတွက်အဖြေဖော်ထုတ်နိုင်ခဲ့ပါတယ်။အဲ့ဒါကတော့တခြားအိမ်မြောင်လေးတစ်ကောင်ကအစာတွေကိုပါဇက်ထဲမှာထည့်ပြီးဒုက္ခဖြစ်နေတဲ့အိမ်မြောင်လေးကိုလာကျွေးနေလို့ပါပဲ။အဲ့ဒီမြင်ကွင်းကိုသူမြင်ရတဲ့အခါအသက်ရှူမလောက်အောင်ဖြစ်ပြီးအယမ်းကိုခံစားခဲ့ရပါတယ်။10နှစ်ကြာမမောမပန်းမျောလင်းချက်မစွန့်ပဲအဖေါ်အိမ်မြောင်လေးကိုပြုစုခဲ့တဲ့အိမ်မြောင်လေးကိုစမ်းစာကြည့်ပါ။တဲ့အနေနဲ့လေကိုရဲ့အဖေါ်တင်ရင်ချင်းမိဘမောင်နှမဆွေမျိုးအတူလက်တွဲလှုပ်ဆောင်နေရတဲ့သူတွေပေါ်မှာအိမ်မြောင်လေးလိုပြုစုပေးမှလားအထူးသဖြင့်ကိုလာတိုင်တိုင်ကြီးမားတဲ့ဝင်ထုတ်ကိုလွယ်ပြီးမင်းကိုလူဖြစ်အောင်ဒီလောကတွင်ယူဆောင်ပေးခဲ့တဲ့ကိုမိခင်ကိုဒီလိုပြုစုပေးမှလားတင်းငယ်တွေတရိษံလေးတောင်မှဒုက္ခရောက်နေတဲ့အဖေါ်ကိုဒီလိုပြုစုတတ်ရင်အရန်ထက်မြက်တဲ့ကျွမ်းကျင်ပြီးပါရမီတွေထူးတဲ့လူသားတွေအနေနဲ့ဘာဖြစ်လို့မလုံနိုင်ရမှာလဲကျေးဇူးပြုပြီးကိုချေရတဲ့သူတွေကိုဘယ်တော့မှစွန့်ပစ်မထားပါနဲ့တင်းရဲ့အကူအညီကိုအမှန်တကယ်လိုလားနေတဲ့သူကိုအလုံများတယ်လို့မပြောပါနဲ့နှလုံးသားကိုအသုံးပြုပြီးအသက်ရှင်ပါအုံနောက်ကိုအသုံးပြုပြီးအသက်ဆက်ပါဒါဆိုရင်ဘဝဟာကောင်းသောဒုက္ခဖြစ်လာပါလိမ့်မယ်ဆိုတာမျှဝေလိုက်ပါစေရှင်စီကဲတကောင်ရဲ့အမြင်တခါကစီကဲတကောင်ရှိတယ်သူကသူ့ကိုယ်သူလောကမှာငါဟာအပျော်ဆုံးငှက်တကောင်ပဲဆိုပြီးဘဝကိုတာယာနေတယ်။အနည်းသူပြိုင်းတကောင်ကိုတွေ့တယ်။သူ့တကိုယ်လုံးကဖြူဖင်းနေတာပဲ။ငါကတော့မဲနဲ့နေတယ်။သူဟာလောကမှာအပျော်ဆုံးငှက်ဖြစ်လိမ့်မယ်လို့တွေးမိတယ်။ဒီလိုနဲ့သူပြိုင်းကိုသွားပြောတယ်။ကိုပြိုင်းကခမည်းရောင်ကဖြူဖင်းနေတာပဲလာလိုက်တာ။ဧကန်ကခမည်းဟာလောကမှာအပျော်ဆုံးငှက်ပေးမလားဒီတော့ဗျိုင်းကပြန်ပြောတယ်ကျွန်တော်လည်းအစကဒီလိုတွေးမိတာကျတူရေးကိုမတွေးခင်အထီးကပဲဗျာကျွန်တော်ကသာအဖြူရောင်တစ်ခုတည်းရှိတာသူမကအရောင်တစ်မျိုးရှိတယ်တိတ်လာတယ်ဗျဒီလိုနဲ့ကြီးကန်းလဲကျတူရေးစီသွားတယ်ခမည်းကအရောင်တစ်မျိုးနဲ့တိတ်လာတယ်ဗျခမည်းကကဘာပေါ်မှာအပျော်ဆုံးငှက်ပေးမလားကျတူရေးကကျွန်တော်ကဘာဟုတ်ပါသေးလဲဗျာကျွန်တော်မှအယောင်နှမျိုးပဲရှိတာတောင်းမှအယောင်တွေအများကြီးနဲ့ဗျခင်ဗျသူ့ကိုသွားမေးပါလားလို့ဖြေလိုက်တယ်ဒီလိုနဲ့အကြီးကန်းလဲတောင်းကိုလိုက်ရှာရင်တရိษံရောင်တစ်ခုထဲမှာလူတွေအများကြီးဝိုင်းကြည့်နေတဲ့တောင်းကိုတွေ့လိုက်တယ်အပါလာလိုက်တာသူကတီချာပေါက်အပျော်ဆုံးငှက်ပဲလို့တွေ့လိုက်တယ်ဒီလိုနဲ့တရိษံရောင်ပိတ်ချိန်ထိစောင့်နေပြီးညနေလူရှင်းတော့တောင်းစီသွားပြောတယ်ကိုရောင်ခမဒီလောက်လာတာခမကလောကမှာအပျော်ဆုံးငှက်ပဲဗျာလူတွေကခမရဲ့အလှကိုဒီလိုတကူးတကလာကြည့်တယ်ကျုပ်ကိုမြင်ရင်ဖြစ်တော့မောင်းလွတ်တာပဲပြုတ်တခါတလေခဲနေတော့ပေါက်လို့မနေ့ရှောင်ရတယ်ဗျာလို့ပြောတယ်ဒီအချိန်မှာတောင်းကအင်းပြကျွန်တော်ကအလှဆုံးငှက်ဆိုတာမှန်ပါရဲ့ဒါပေမဲ့ကျွန်တော်ရဲ့အလှတရားကြောင့်ကျွန်တော်ဟာလောင်ရည်တဲ့ချုံနောင်ခံထားရတယ်ဒီမှာမိတ်ဆွေကြီးကျွန်တော်တရိษံရုံတစ်ခုလုံးကိုတေချာစူးစမ်းပြီးပြီလောင်ရင်တဲ့ထဲ့ထားမခံရတဲ့ဆိုလို့ကြီးကန်းပဲရှိတယ်ကျွန်တော်တခါတလေတွေးမိတယ်
လောကမှာအပျော်ဆုံးကဟာကြီးကန်းပဲဖြစ်မယ်လို့ပေါ့လွတ်လွတ်လပ်လပ်ပြန်တန်းနေတဲ့ကြီးကန်းတွေမြင်ရင်ကျွန်တော်အယံအားကြတယ်ဗျာလို့ပြောပြလိုက်ပြန်နေတခါလေကိုကြုံတွေ့နေရတဲ့ဘဝအခြေအနေနဲ့ပြဿနာတွေအပေါ်မှာမကြည်မနှက်ဖြစ်ပြီးသူများဘဝတွေကိုအားကြမိတတ်ကြတာသဘာဝပါတကယ်တော့ဘလို့ဘဝမျိုးဖြစ်ဖြစ်လူတိုင်းမှာအခက်အခဲတွေရှိနေတတ်ပါတယ်ပြီးပြည့်စုံတယ်ဆိုတာမရှိပါဘူးကိုဘဝကိုကျေနပ်နိုင်သူဟာလောကမှာအပျော်ဆုံးသူဖြစ်ပါလိမ့်မယ်အိမ်နောက်ဖေးစီဆိုင်တဲ့ရှေ့အခါကဖခင်တူသည်မိမိသားနှစ်ယောက်ကိုခေါ်ပြီးလင်အောက်ပါစကားကြီးငါခွန်းကိုမကြားဆုံးမလေ၏ချစ်သားတို့ဖခင်မရှိလင်တရားတကြီးစောက်ပါအိမ်နောက်ဖေးတွင်ဈေးဆိုင်တဲပါခေါင်း100သားကိုစားပါတနေ့ပစိုး3ခလဲပါဥခေါင်း3လုံးရှိသူထံမှတင်ယူပါသားနှစ်ယောက်သည်ဖခင်စကားကိုမှတ်သားထားကြ၏ဖခင်ကွယ်လွန်သောသားငယ်သည်တရွာလေးတကြီးဆောင်၏အိမ်နောက်ဖေးတွင်ဈေးဆိုင်တဲ့၏ကျုပ်ကောင်းစေယူကောင်းတို့ကိုခေါင်း100ပြေအောင်ဝယ်ယူ၍စားသား၏ထို့ကြောင့်တားငယ်ငွေများကုန်သဖြင့်ဆင်းရဲသွားလေ၏တာကြီးကမူဖခင်၏ဆုံးမစကားသည်ထူးဆန်းပြီစွာဥကောင်3လုံးရှိသူကိုမေးရဟုလိုက်ရှာလေ၏ဤသို့ရှာနေစဉ်ရတရာတွင်အဖိုးတယောက်ကိုတွေ့၏အဖိုးသည်အိုမင်းလွန်လာသဖြင့်ထိုင်နေသည့်အခါတွင်ဒုနှလုံးသား၌ခေါင်းဝင်ရွှေနေ၏အဝေးကကြည့်ပါကအဖိုး၌ခေါင်း3လုံးရှိသည်ကိုထင်ရ၏အဖိုးထံသို့သွား၍ဖခင်မခဲ့သောစကား၏အတိတ်ပဲကိုယူသေးစွာမေးလေသည်အဖိုးကဤသို့ရှင်းပြလေ၏ငါမည်တရွာတကြီးစောင်းပါဆိုသည်မှာရောက်ရအရက်တွေမိတ်ဖွဲ့ပါဟုဆိုလိုသည်သို့မှသာခရီးသွားလာသောအခါမိခိုအားထားရာရမည်အိမ်နောက်ဖေးဈေးဆိုင်တဲပါဆိုသည်မှာအိမ်နောက်ဖေးတွင်ဟင်းသီးဟင်းရွက်များစိုက်ပါဟုဆိုလိုသည်သို့မှသာဈေးဘိုးတက်တာမည်ကောင်း100သားကိုစားပါဆိုသည်မှာငါနှုတ်ငါသေးပဇွန်စိတ်တို့ကိုစားပါဟုဆိုလိုသည်ဤအစာမျိုးသည်အာဟာရလည်းဖြစ်၍ဈေးလည်းချိုသည်တနေ့လင်ပစိုး3ခါလဲပါဆိုသည်မှာဝစ်ထောသောလုံစီကိုတနေ့3ခါလှည့်၍ဝစ်ပါဟုဆိုလိုသည်သို့မှသာအစောက်တက်သားမည်ကောင်းတောင်းလုံးရှိသူထံမှတည်ယူပါဆိုသည်မှာအသက်အရွယ်ကြီးသူထံမှတည်ယူပါဟုဆိုလိုသည်သို့မှသာဘဟုတုတအသိပညာတိုးပွားမည်တို့အခါတာကြီးသည်ဆုံးမစကား၏အတိတ်ပဲကိုကောင်းစွာသဘောပေါက်၍အဖိုးကိုပြောသည့်အတိုင်းလိုက်နာသဖြင့်ကြီးပွားချမ်းသာလာလေသည်